Hello, Minglawa, Minglawa, Mulo. Okay, Dine, Yakin, Awea. A little time, a little yard, she there. A yard, my chin, and Muri. Hello, Yosina, the Dama. Nice view there. Okay, thank you. And nice view, Leo Kazawa, no? But can I let you like a view there, no? Say, can I say, Winnie, no? If you live, Gina, come on. No, what? Shoot you, Dame. No, Dine, Dima. Awea, lady, she there. Yakin, little yard, she there. No, Muri, Yosidango. Oh, Yosidango. I didn't mean Laleo Kazazi, eh? Didn't I always have Yadkin? Chido move, you're a Yadishi, oh, you know? You're a Lavi, Chida, Chida, hallelujah. Yeah, Lavi, oh, you know? Hello, Minglava, Minglava, Minglava. Didn't you have Chido move, you need, eh? No? Chido move, you know, canali. Imagine intro, leave him, eh? Be the ma, Yadkin, I always look at it, no? I always look at it. And I leave go, pigeon, if Yadkin, Chido, no, maybe you know? ทีนี้กระเป๋ามาเสียไม่ได้เปล่าเลยจีตรงจีตรงเนาะนมิ่งลักษณะบาเลยสุลูกตัวเมียบาเปล่าเลยอนาโยกันยิ่งเนี่ยฮัลโหลวิเชนเนี่ยลาเลยลูกเลยลันท่าชาวเลยมามาเลยลาเลยพยาจีตรงมุกอยู่ละมันเนี่ยเพราะเนาะลาเลยมามาอู้ทำไมไอ้ยี่จีด่าไอ้เด็กไอ้เด็กจีเด็กนมิ่งลักษณะชีพยาบิวเลยเดี๋ยวมาเอ้าบาเลยสุลูกว่าพยาโก้มันลักษณะไม่ยงจีเด็ดอ๋อไม่เนาะพยาโก้มันลักษณะไม่ยงจีเด็ดยิ่งสั่นเลยดูไอ้ลูกเลยทีนี้อาจจ
ဖယားကိုမလက်ခံမယုံကြည်တဲ့သူဆိုတာဘာဖြစ်လဲအချိန်တိုင်းရင်သူတို့ထာဝရငရဲသွားမယ်ထာဝရတည်ခြင်းကိုသွားမှာဖြစ်တယ်ဟုတ်ပြီနော်ဒီနေ့ဖယားကိုထာဝရဖယားလက်ခံယုံကြည်လိုက်တာဘာဖြစ်လဲထာဝရတည်ခြင်းကလေထာဝရရှင်ခြင်းကိုရောက်တာဖြစ်တယ်အဲကြောင့်ကြီးသောနမိတ်ကိုခေါ်တာဟုတ်ပြီနော်အနာရောဂါဖြစ်တဲ့လူဆိုတာကအခုနာရောဂါရတယ်အနာရောဂါကနေပြီးဟီးလင်းပေါ့နော်လွတ်မြောက်ခြင်းရတယ်ပြီးသူဘာပြန်ဖြစ်လဲပြီးပြန်သေးတာပဲမဟုတ်လားအနာရောဂါဖြစ်တဲ့လူတွေလောကပြန်မသေးဘူးလားသေးတာပဲဟာလာကင်ဆာဖြစ်တဲ့လူခဏပြောက်တဲ့ပြီးရင်တခြားယောဂါလည်းပြန်သေးတယ်ဆိုကြပါစို့ဒါပေမဲ့ထာဝရသေးမဲ့ဝိညာဉ်ကဒီနေ့လုံးဝထာဝရရှင်ချင်းထာဝရငရဲသွားမဲ့ဝိညာဉ်ကထာဝရရှင်ချင်းထာဝရကောင်းရင်သွားမဲ့ထာဝရအသက်ရှင်မဲ့အရာကြတော့အဲ့ဒါကြောင့်ပါအဲ့ဒါကြတော့ဘယ်လိုခေါ်လဲဆိုကြည်သောအကြည်ဆုံးသောနမိတ်လက္ခဏာကိုခေါ်တယ်အဲ့ဒါကိုဘုရားသခင်ကသူ့ရဲ့ဝိညာဉ်တော်အပြင်သူ့အကြည်ဆုံးသောနမိတ်လက္ခဏာကိုဘုရားသခင်ပြုထားပါတယ်တယောက်ဒီမှာရှိတဲ့ညိုရောက်စီတိုင်းကျော်ဒီနေရာကနေတော့အနှဲငယ်ကျွန်တော်မိတ်ဆက်ပေးခြင်းနဲ့ဒီမှာကျွန်တော်ရဲ့ညီကိုဟာလေလုယာနော်အစတော်ဝေလာရဲ့အကိုလို့ပြောနေကြကျွန်တော်ပြောတာမဟုတ်မနေ့ကတက်သိခန္ဓာတွေ့တော့အစတော်ဝေလာရဲ့အကိုလားဟုတ်တယ်လို့အဖေတူမေခွဲလို့ဟိုစပေးလိုက်တာညီကိုလို့နော်ကိုဝေလာနဲ့တူတယ်တူတယ်ဒီမှာကြည့်အောင်ဒီကြည့်အောင်တက်တူတွေကစတူတယ်နော်ဒီကိုနာမည်ကကိုပြဖြူအောင်လို့ခေါ်တယ်နော်သူကအမ္တမကွာစိုက်ကြရလေကြည့်အောင်ဆရာတော်သူ့ကိုအရက်ကိုမနေမိအောင်လိုက်နေနဲတဲ့အကောင်ကြီးမျိုးပြင်ပါနော်တကယ်မင်းသားကြီးလိုပဲဆောအောင်ဆရာကောင်းနေဒီညီကိုဘုရားသခင်သူ့ရွေးကောက်ဟုတ်ပြီနော်ဘုရားရွေးကောက်တာအောင်ဆရာကောင်းနေသူ့တက်တာဘုရားရွေးကောက်တဲ့တက်တည်ရှိတယ်သူကမိယိုးဖလာကဘုရောဘာသာကိုးကြတာဖြစ်တယ်ဟုတ်ပြီနော်ဆိုတော့ဒါမဲ့ဒီနေ့ဘုရားရဲ့အောင်းဘေရဘုရားရဲ့နမိတ်လက္ခဏာခုနကျွန်တော်ပြောပြီနော်လူဟာထာဝရစေခြင်းကနေထာဝရရှင်ခြင်းကိုရောက်တာအဲ့ဒါကြီးသောနမိတ်လက္ခဏာဖြစ်တယ်ဟာလေလုယာအဲ့တော့အမျိုးများဒီနေ့ဒီရားလေးကိုတော့ဒီနေ့ဒီမှာဒီညီကိုရဲ့သူ့ရဲ့တက်တာမှာဘုရားရဲ့ရွေးကောက်ခြင်းနဲ့သူသူ့ထဲမှာဘုရားလို့တယ်မနေ့ကပဲဆရာပရိသတ်ပြေးတယ်သူကဟိုးနေတာကအင်ဒီယားနာပြည်နယ်ဖော်ဝင်းမြို့မှာနေတာဟုတ်ပြီနော်အင်ဒီယားနာပြည်နယ်ဖော်ဝင်းမြို့မှာနေတာအခုသူရောက်နေတာကနော့ခရိုလိုင်းနာချက်ပဲဟေးမှာဟုတ်ပြီနော်ဆိုတော့သူမနေ့ကကားမပဲနိုင်မောင်းလေဆယ်နိုင်ဆယ်နိုင်မောင်းလားနားလာလဲပါလဲဆိုအဲ့လိုပဲလားနာနာ7နိုင်လောက်တော့ကြာအဲနာနာနဲ့ဆိုရင်7နိုင်လောက်ရှိမှာ10နိုင်ကျော်7နိုင်လောက်ကားမောင်းမိလာပြီဘာလို့လဲဆိုဆရာထွန်းထွန်းနဲ့ဗတ္တိဇံလာခံကြီးကျွလာတယ်အဲ့ဒါလေဘုရားလို့တာသူ့တဲမှာဝိညာဉ်တော်ဟုတ်ပြီနော်အဲ့တော့သူ့ကိုဘုရားသခင်ရွေးကောက်တယ်ပြီးတဲ့ခါမှာအခုဆရာနဲ့ဗတ္တိဇံလာပြီမနေ့ကလာပြီးတော့ခံယူတယ်နော်မနေ့ကမှခံယူဒီနေရာလေးပဲအခုဒီမှာပြမယ်နော်မနေ့ကပဲဗတ္တိဇံခံတဲ့နေရာလေးဒါလေးကိုတစ်ချက်ပြမယ်ဒီနေရာလေးမှာအခုဒီနေ့ပြန်ပို့ပြီးတော့ဘုရားကနေဒီနေရာကလေးကနေအလုပ်လုပ်မယ်နော်အေးဒီနေရာလေးမှာဗတ္တိဇံခံတယ်မနေ့ကဆိုတော့ပြောချင်တာဗာလဲဆိုတော့ဒီနေ့เนาะဒီနေ့ဘုရားသခင်ကဒီညီကိုအားဖြင့်သူ့တက်တာမှာဒီနေ့မလွတ်မြောက်တဲ့နေရာတွေလွတ်မြောက်လာပြီအော်ဘယ်ကဘုရားသခင်အแทမှာလုံနေတာရှိတယ်အဲ့တော့သူကအနေငယ်တက်တည်ခံမယ်เนาะသူပြောချင်တဲ့အကြောင်းပြောမယ်ဒီမှာရှိတဲ့ညီကိုအရောက်စီတိုင်းဒါကိုကြည့်ချင်မယ်ဆိုတော့လုံသားတကားဖွင့်ကျွန်တော်ဗာလို့ရမယ်ဆိုတော့ဆရာပီးအပိတ်လေးမှာလည်းဆက်ပြောမယ်ဟုတ်ပြီကိုပြပြောဘုရားပြုတဲ့မှုရလေးတွေအခုခံစားရတဲ့အကြောင်းအားလုံးပေါ့ဝိညာဉ်တော်ကပေါ်ပြလို့ share ပေးပါ
thank you. Yo, no la pio. Chano name ya ro pio pio. Ah, de ge ro phaya shi ma so no chano phu tong nya wo. Ba lo phu tong nya pya le so chano ba ma ma ti. Phaya shi ye so la le yin no a tu nya pyo ro ti ro ti da ba da mae ko de ge khan sa ka ya bu de kha ma chano ba ma ma ti ke. A lo ba lo phaya thakin ye kaung mya mu ba lo ji jian mu so da yo chano khan sa ka ya de a chain a pi ka de lun ka de la bai law ba shi. ကျွန်တော်တသက်ခိုင်ကျပြီးတော့အဲ့လိုမျိုးကျွန်တော်ရင်တော့တသက်ခိုင်တယ်လို့မျိုးကျွန်တော်ကားထဲမှာအိတ်နေတဲ့အချိန်မှာဖျားသခင်လာပြီးတော့ကျွန်တော်ကိုလာပြီးတော့ဟိုနှုတ်တယ်နှုတ်ပြီးတော့ကျွန်တော်သူပြောပြတယ်အဲ့အရိဟာတွေကိုကျွန်တော်ကဟိုဘယ်လိုပြောမလဲပြောပြဖို့အတွက်လဲကိုယ်မှာအင်အားမရှိဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကငမုငယူးတယ်ငမုငယူးဆိုတဲ့အခါကျတော့လူတွေကကျွန်တော်တို့ကိုအောက်ထက်
ဲ့အာကိုးစားလာမှုဖြစ်အောင်သူကျွန်တော်ကိုအဲ့လိုမျိုးထူးခြားတဲ့ဟလာအခုတို့မျိုးပြောဖို့ဆိုတာအရင်တော့ပဲအဝေးကြီးကျွန်တော်ရှက်တယ်မပြောရဲဘူးအာကြီးပြောဖို့အတွက်ကဒီခွန်အားတွေရာလေဒီအဖေဖြစ်တဲ့ဘုရားကြီးရာပဲလာတာအာမင်ဆိုတော့ဒီဘုရားကိုကျွန်တော်ဘာဖြစ်လို့ယုံရလဲလူတွေပြောကြမယ်ကျွန်တော်ကိုဘာလို့ကျွန်တော်မြင်လို့ကျွန်တော်သိလို့ကျွန်တော်ယုံတာ yes အကဲကြီးယုံခဲ့လို့ရှိရင်ဟုတ်ပြီအမင်းဒီဟာကြီးကိုယုံပြီးတော့သူယုံကြည်မှုလမ်းတိုင်းသွားမလားအရှိမမီးတောင်ရှိတယ်ကျွန်တော်ဖြတ်တော့မှာ hallelujah ဘာဖြစ်လို့လဲဆိုတော့ယုံကြည်မှုအဓိကဖြစ်နေမှာပဲဖခင်သခင်ရဲ့ကျေးဇူးတော်ဆိုတာကလည်းတည့်ကြီးလာမှာကျေးဇူးတော်ကိုလိုချင်လို့လေကိုကယုံကြည်တာလည်းမဟုတ် yes ဆိုတော့ကျွန်တော်တို့အခုဟိုဘယ်လိုပြောပြရမလဲဆိုတော့အခုကျွန်တော်တို့ဒီဘက်ဟိုယုံကြည်သူတွေအထဲမှာပေါ့ဆိုရင်အာဘယ်လိုပေါ်ပြရမလဲဆိုတော့ယုံကြည်သူတွေအထဲမှာဆိုရင်ဟလာယေရှုခရစ်တော်ဖခင်ကိုယုံကြည်လိုက်တာနဲ့သားဖြစ်ခွင့်ကိုရတယ်ဆိုတဲ့ယုံကြည်မှုလူတိုင်းမှာရှိ yes အဲ့ဒီလူတိုင်းမှာရှိတဲ့ဟာကိုကျွန်တော်နည်းနည်းလေးမိမောက်ထုတ်ပြ yes အဲ့တော့အဲ့ဒီယုံကြည်မှုရှိတဲ့လူတွေကအဖေရဲ့သားဖြစ်ခွင့်ကိုရမယ်ဆိုတော့အဖေသားဖြစ်ခွင့် benefit အပြည့်အဝကိုရမယ်ဟုတ်ပြီဒါပေမဲ့အဖေရဲ့သားဖြစ်ခွင့်benefit ကိုရမယ်ဆိုပေမဲ့အဖေရဲ့မွေးစားသားဖြစ်ရှင်တာလားအဖေရဲ့သားအရင်းဖြစ်ရှင်တာအာမင်အာမင်သားအရင်းဆိုရင်သားအရင်းရဲ့ကျွန်တော်တို့ဒီဟို benefit အပြည့်ဝရမယ်ဟိုကောင်းကင်ဘုံမှာသွားနေရမယ်ဟလာကျွန်တော်တည်းသိတဲ့လူတွေကြီးပါပဲအကုန်လုံးကတော့ဟိုသူ့ရဲ့ benefit အပြည့်ဝကျွန်တော်လည်းမသိဘူးဆိုတော့ဘာလို့ဆိုနာမည်ဝရတယ်ကျွန်တော်ဖိုးတုံညမသိဘူးဆိုတော့ဒီမွေးစားသားဖြစ်ရှင်တယ်ဆိုရင်မွေးစားသားအယောင်လေးတော့ပဲရမယ်ဆိုတော့မယုံကြည်သူဒီဘာတို့သူသွားမဲ့သူအဖိုးခါဖြစ်တယ်သူ့ရဲ့ငရဲဆိုတဲ့တည်ခြင်းကိုသူသွားမှာဆိုတော့အဲ့ဒီတည်ခြင်းကိုမသွားခြင်းယုံကြည်သူဖြစ်ရမယ်အဲ့ဒီယုံကြည်သူဖြစ်တဲ့အခါမှာလေဒီဘုရားဟလာကျွန်တော်တို့ဒီသာဝရဘုရားဒီသာဝရဘုရားကြီးကဒီကောင်းကင်ကြီးနဲ့ဒီညီကြီးဒီလူတွေဒီကိစ္စတွေအဝဝကိုဖန်တီးနာတယ်ဆိုတာကိုကျွန်တော်တို့ယုံကြည်သွားပြီယုံကြည်သွားပြီဆိုရင်ကျွန်တော်တို့ကလွတ်မြောက်ခြင်းကိုရပြီဆိုတော့လွတ်မြောက်ခြင်းကိုရွှေစိန်လွတ်မြောက်ခြင်းယူမလားအစစ်အမှန်ယူမလားအဲ့ဒါကျွန်တော်ရဲ့မိတ်ဆွေပေါင်းသင်းတွေအားလုံးကိုယ့်ဘက်ကိုစဉ်းစားကြည့် yes စဉ်းစားမဲ့အချိန်တက်ပြီဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဟိုခစ်ကလည်းမကောင်းတော့ဘူးပျက်စီးနေပြီကဘာကြီးကလည်းတော်တော်သွားပြီဆိုတော့ဟိုဟာဆရာစောဝင်းလွင်နော်ဟုတ်တယ်ဆရာစောဝင်းလွင်ကိုလည်းဟိုကျွန်တော်ဒီနားကနေပြီးတော့ကျွန်တော်ဂါရဝပြုတယ်ဘာဖြစ်လို့ဂါရဝပြုရတာလဲဆိုတော့သူ့ရဲ့သင်းလေးကိုတပ်ပချင်းဆိုတဲ့သင်းလေးကိုကျွန်တော်နားထောင်ပြီးတဲ့အခါမှာကျွန်တော်မျက်ရည်ကျว้าကျွန်တော်ရဲ့အာခံစားမှုကကျွန်တော်ဖြစ်တည်လာတဲ့များအကုန်လုံးကသူ့တခြင်းနဲ့အရန်ဟိုဟာဖြစ်တယ်อืมနည်းနည်းလေးကျွန်တော်ဆိုပြမယ်ဗျာဆိုပြလူတွေမြင်မှာယွန်းရှာစရာအစွန်ပြခံကျွန်တော်ဘဝကိုအဲ့ဒီမှာဖခင်ကလာကောက်နှုတ်သွားတာဟာလေလုယာလူတွေယွန်းနေတဲ့လူတယောက်အဲ့ဒါကိုဘယ်သူကောက်နှုတ်လဲဖခင်ပဲကောက်နှုတ်တာဟာလေလုယာကဲဥပမာလူကအရှိမထားပါတော့နော်ကတော့ပါခွေးကြီးပုံတို့ပါတို့မြင်တယ်လူတွေယွန်းနေတော့ကင်မှုဘယ်ဟိုဟာဖြစ်မလဲကျွန်တော်တို့ကလူခွေးကြီးပုံကြီးသူမပြတ်တတ်နေတာဘူးမှလည်းမကတ်ဘူးဘူးမှလည်းမယုံဘူးဘူးမှလည်းမသိဘူး yes အဲ့လိုဖြစ်နေတဲ့ဟာကိုဘယ်သူမြင်လဲကျွန်တော်တို့ကောင်းကင်ဘုံကနေကြည့်နေတယ်အဖဘုရားသခင်ပဲမြင်တယ် hallelujah သူမြင်တာကိုထီးထီးနဲ့မကာနဲ့ဗျအရှိမဘာမှအကာအကွယ်မထားနဲ့တော့ဒါတိုင်းမြင်နိုင်အောင်ကြည့် amen မြင်မှုအတွက်ကိုဘုရားကအကုန်လုံးအရောက်စီတိုင်းကိုမြင်မှုအတွက်ပါဝါတွေပေးထားတယ် yes အဲ့ဒီပါဝါကိုအရှိမအကာကြီးတွေမခံပါနဲ့ဖျားလောက်ထားတဲ့အရာကဟလာကျွန်တော်ကဖြစ်စီခြင်းနဲ့အတိုင်းအတာကဘလို့ဖြစ်စီခြင်းလဲဆိုတော့ဖျားစီဟလာကျွန်တော်တို့အခုကဘာမှာစာအတိုင်းပြောမှဆိုရင်ဘာသာကြီး၄ခုရှိတယ်ဗျာနော်ဟလာဟိုဟိန္ဒူရဲ့
ခရစ်ယာန်ရဲ့ဗုဒ္ဓဘာသာရဲ့အစ္စလာမ်ရဲ့ဘာသာကြီး၄ခုရှိတယ်။ဖခင်ကဒီဘာသာ၄ခုကိုခရစ်ယာန်မှာကောင်းထုတ်မယ်လို့ဖော်ပြတာမဟုတ်ဘူး။ဒီဘာသာ၄ခုလုံးကိုကောင်းထုတ်မှာ။ဆိုတော့ဒီဘာသာ၄ခုလုံးကိုကောင်းထုတ်မှာငါကဟိုငငယ်လေးကနှင်းချင်းခံပြီးသွားပြီ။ငါလွတ်မြောက်ပြီဆိုရင်ဖခင်ကလူမိုင်အားကိုအားပေးတဲ့ဖခင်မဟုတ်ဘူးဗျ။ကိုအမားလုပ်လိုက်ဖခင်ကိုဝင်ချတောင်းပန်လိုက်ပြီးရင်အမားလုပ်လိုက်ဝင်ချတောင်းပန်လိုက်ဆိုဖခင်လည်းအာဟိုဘယ်လိုပြောမလဲဆိုတော့သူ့မှာလည်းစိတ်ရှိတာပဲသူ့မှာစိတ်တော်ဆိုတာရှိရှိတာပေါ့နော်ရှိတယ်ဆိုတော့သူလည်းမခံမရနိုင်တာရှိသလိုသူ့မှာလည်းဒေါသအမျက်ဆိုတာသူရှိတယ် right ဘာလို့လဲဆိုတော့သူ့ရဲ့ခံစားမှုအားလုံးဒီကျွန်တော်တို့အပေါ်ကိုတကယ်လို့သူခံဟိုပြောမယ်ဆိုကျွန်တော်လူလိုပြောရင်စိတ်ဆိုးတိုင်းသာသူလုံးရမယ်ဆိုရင်ကဘာကြီးကအခုချိန်လည်းရှိမှာမဟုတ်တော့ right ဆိုတော့သူဖန်င်းလာတဲ့ကဘာကြီးလှပအောင်သူဖန်ပြီးတယ်သူပြောခဲ့တဲ့ပြင်းထန်တော်ဆယ်ပါအပြစ်တွေအတွက်လူတွေမနာခံနိုင်မှန်းသိလို့ကျွန်တော်ရဲ့အဖေယေရှုခရစ်တော်အမြင့်ကြီးဘုရားကိုဆင်းပြီးတော့လူစားတိခံပြီးတော့ပြန်ပြီးတော့ဒီအပြစ်တွေပေါ့ရော့ဟာလားအဖေရဲ့အသွေးတော်နဲ့ဆေးကြောပြီးတယ်ဟာလေလုယအဲ့ဒီဆေးကြောပြီးတဲ့အရာတွေကိုကျွန်တော်တို့တွေမိသားမှာကိုလုံငယ်နှစ်တောင်ဟာလားယေရှုခရစ်တော်ကားထဲမှာအသက်ဆုံးသွားပြီရှင်ပြန်ထမြောက်သွားပြီဆိုတာကျမ်းစာထဲမှာမထားပါနဲ့ဒီရှင်မထဲမှာထား yes yes ယုံကြည်မှုတစ်ခုကျွန်တော်တို့မိမိကိုမိမိယုံကြည်မှုစစ်စစ်တယ်နှစ်ခုနဲ့စစ်ပြီ yeah ကျွန်တော်ကိုကျွန်တော်စစ်တယ်လို့မျိုးစစ်ကြည့်ပါနည်းနည်းလေးတိတိလေးပဲအများကြီးမဟုတ်ဘူးလွယ်လွယ်လေးကျွန်တော်တို့ဒီဟိုဟာကိုစမ်းစာပေါက်ကိုဖတ်ရင်ဝတ္ထုဖတ်တယ်လို့ဖတ်နေတာလား yeah ကျွန်တော်တို့ဥမာအချစ်ဝတ္ထုတွေဖတ်မယ်ဟာကျွန်တော်တို့ဟိုဆရာဆရာမတွေရေးထားတဲ့အချစ်ဝတ္ထုတွေဖတ်ရင်သူ့အထက်ကငိုဆိုရင်ကိုကဒီမှာရင်မထဲမှာပြုတ်တက်ပြီးငိုချင်လာပြီသူ့အထက်ပျော်တယ်ဆိုရင်ကျွန်တော်ပျော်ချင်လာပြီဒါမဲ့ចန်းសាអូဖាយဘာဖြစ်လို့နှလုံးသားအဲ့ចန်းសាអូတဲမှာမပါွားတာမပါသေးသေး၍ငါယုံကြည်မှုမပြည့်သေးဘူးလို့စဉ်းစားပေးပါ yes ဒါကျွန်တော်မြတ်တာလည်းဆောင်ပေးတာ yes အနောက်ထပ်တစ်ခုကကျွန်တော်တို့ရဲ့ချီးမွမ်းသခြင်းဓမ္မသခြင်းနေနားထောင်ရင်လည်းထုံးနည်းလကောင်းပဲနားထောင်ခဲ့မယ်ဆိုရင်ရင်ဘတ်နဲ့နားထောင်ကြည့်လို့သခြင်းမဟုတ်ဘူးကျွန်တော်တို့ချီးမွမ်းတယ်ဆိုတာသခြင်းမဟုတ်ဘူးတကယ်ကတော့ဘုရားသခင်ကိုချီးမွမ်းနေတာပြောင်မြောက်တဲ့စကားလုံးနေနဲ့ချီးမွမ်းတာYes. ဆိုတော့ဘုရားသခင်ကိုချီးမွမ်းမှုအတွက်ကျွန်တော်သိတဲ့လောက်မှာပြောင်ပြောင်းတဲ့စကားလုံးဆိုတာကမ္ဘာပေါ်မှာကျွန်တော်တို့လူတွေပြဿနာတွေမရောက်သေးဘူးအဲ့တော့အဲ့ဒီရောက်လာအောင်လို့လူသားလူသားအယောက်စီတိုင်းအယောက်စီတိုင်းကအဲ့လိုချီးမွမ်းကြမယ်ဆုတောင်းကြမယ်ဆိုရင်ကျွန်တော်တို့ကျွန်တော်ယုံကြည်တယ်ဗျာအခုပြတ်တော့မယ်ဆိုတဲ့ကဘာကြီးမပြတ်တော့ဘူးဗျာဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကောင်းကျိုးပေးတော်ဘုရားဖြစ်တယ်အာမင်လူတိုင်းကိုဟုတ်လားလှပစီခြင်းနဲ့ဘုရားဖြစ်တယ်လူသားတိုင်းကိုလွတ်မြောက်စေခြင်းနဲ့ဘုရားဖြစ်။အာမင်။အဲ့တော့လွတ်မြောက်စေခြင်းတလို့ပဲကိုကနေပြီးတော့အာလွတ်မြောက်ပြီဟေးလို့អော်နေ ਉਹ နဲ့လဲဘာမှလုပ်လို့မရဘူး။ Right. အဲ့တော့ကိုကကိုယုံကြည်မှုကိုတည်တတ်လာအောင်ကြာရှည်လာအောင်ခိုင်မြဲလာအောင်ဟိုနည်းနည်းလေးဖြစ်ဖြစ်တော့ဘုရားအာနာပေါ့ဗျာကျွန်တော်ပြောရရင်တော့ကိုကဘုရားကကိုယ်ကိုဖန်သင်းလာဆိုနည်းနည်းတော့ဘုရားပြန်အာနာပေးပေါ့။အာနာတဲ့လောက်နဲ့ဟိုဖြစ်နေတော့မှကျွန်တော်ထင်တော့တော်တော်အကျိုးရှိလောက်ပါတယ်။အဲ့တော့ကျွန်တော်အခုကျွန်တော်ယုံကြည်မှုပါကျွန်တော်ရဲ့ဘယ်လိုပြောမလဲမိษွေတွေကျွန်တော်ယုံကြည်တယ်လို့ပဲကျွန်တော်မိษွေတွေရှိသမျှလူအပေါင်းအားလုံးဟုတ်လားဘယ်ဘာသာမဆိုဒီယုံကြည်မှုဖျားရှိတယ်ဆိုတော့ယုံကြည်မှုယုံကြည်တတ်ဝင်မှုပေါ့နော်ယုံကြည်မှုဆိုနည်းသေးတယ်ယုံကြည်တတ်ဝင်မှုဖြစ်လာမယ်လို့ကျွန်တော်ယုံကြည်တယ်အဲ့လိုယုံကြည်တယ်လို့ပဲလူသားတွေအကုန်လုံးဟာဒီလူကဒီလိုဖြစ်သွားလို့မကဲရဲပါနဲ့ဒါပေမဲ့ကျွန်တော်တို့ကကဲရဲခံကဲရဲ့ကြီးရဲ့အဖိုးအခါကျွန်တော်တို့ဒီမှာရှိတယ်။ကဲရဲ့ခံကျွန်တော်တို့ဟိုဗာလဲဗမာစကားရှိပါတယ်။ပေးဆိုတာထုလေမာလေ။ထုလေတိုက်တဲ့လူထုထုကျင်တဲ့လူထုကျွန်တော်ခံပါပဲ။အဲ့တော့ကျွန်တော်တို့အခုဆက်ပြီးတော့ဆက်လျှောက်အောင်မယ်ဘဝခီးလန်း။အဲ့ဒီခီးလန်းကကျွန်တော်မနှက်ဖန်မနှက်မဟုတ်နောက်ထပ်5မိနစ်10စက္ကန့်ဘာဖြစ်သွားမလဲမသိဘူး။ Right. အဲ့ဒီမသိတဲ့အချိန်မှာမသိတဲ့နောက်ထပ်ဘာဖြစ်သွားမလဲဆိုတော့မသိသေးခင်အချိန်လေးမှာစစ်မှန်တဲ့ယုံကြည်မှုကိုဝင်ဝင်အဲ့မှာခောက်ခနဲ့တေွားကျွန်တော်ကောင်းငင်မှုရောက်တယ်ကြိုက်တယ်လို့ပြောကြိုက်တယ်လို့ပြောကျွန်တော်အဲ့ဒါကိုယုံကြည်တယ်ဟာလေလုယအဓိကမိမိရင်ပတ်နဲ့တိထုတ်ခံစားမှုကျွန်တော်ကိုကျွန်တော်တကယ်ချင်းတယောက်ကပြောတယ် तू ဟာတိထုတ်ခံစားမှုမရှိဘူးတဲ့ဆိုတော့လက်ခံတဲ့ပုံမှာမူတည်တယ်လို့ကျွန်တော်ယူဆတယ်လက်ခံတဲ့လူကတေချာကိုယ့်ရဲ့စိတ်နှလုံးမှာအာအဖေရကျွန်တော်ကိုတိထုတ်ပါကျွန်တော်ဒီလိုပဲကျွန်တော်ဆူတောင်းနေကျွန်တော်ကိုထိတို့ပါ तू ထိတို့မခံရမှာဆိုလို့ကို့မှာစိုးရည်ရည်တော့နောက်တစ်ခုအရင်တော့ကကျွန်တော်မှာပူပန်မှုရှိတယ်ကျွန်တော်မှာစိတ်တော့ကရှိတယ်အငွေကြွေးတော့လကောင်ဒီအရေးကိစ္စတွေဗျာကျွန်တော်ဒီလူပြီလူပေါင်းကိစ္စနေပေါ့နော်ပူပန်မှုတွေရှိတယ်အဲ့ဒါကိုအစားထိုးပလိုက်ပါ
ဘာနဲ့အစားထိုးရမလဲဆိုတော့ဖယားသခင်ငါ့ကိုထိလာပါမလားမထိမှဆိုးရင်လိုက်တာဆိုတော့စိတ်ကလေးကိုသွင်းကြည့်ပါခိုးဘက်ကဟာကိုဖယားသခင်ရင်နဲ့ဆေးပြလိမ့်အာမင်အဲ့တော့ဟိုကျွန်တော်ပြောချင်တာကတော့ကိုရတာတဲ့လူတွေကောမရသေးတဲ့လူတွေကောအားလုံးစစ်မှန်တဲ့ယုံကြည်မှုကိုအောက်မှာတညီတညွတ်တဲ့အကုန်လုံးသွားကြမယ်ဆိုရင်အာကျွန်တော်ထင်တယ်ကောင်းကင်နိုင်ငံတော်ကြီးထပ်ထောင်ချဲ့ယူပါမယ်အာမင်တကယ်အာမင်အဲ့တကယ်ကိုအဲ့လိုမျိုးကျွန်တော်လည်းအဲ့လိုဖြစ်စေချင်တယ်ပေါ့နော်ဘာသာတွေဘာသာတွေမပြောနဲ့အခုကခက်လက်ကုံတော့မယ်ကဘာကြီးနဲ့သွားတော့မှာအဲ့တော့မပြောမနေနဲ့ဘာသာတွေဘာသာတွေဖြစ်ချင်ဖရားနဲ့တူအာငါခရိယံသွားလို့တော့မယ်မဟုတ်ဘူးခရိယံလောက်တာမဟုတ်ဘူးယုံကြည်မှုနဲ့ဘုရားသခင်ကိုယုံကြည်တာအာမင်အဲ့ဒီယုံကြည်မှုကိုလိုတာအဲ့ယုံကြည်မှုကိုယူရမှာအာမင်အဲ့ဒါပဲအဲ့ဒါရရဲဆိုရင်မနှက်ဖန်ကြိုက်တဲ့အချိန်ပြောကြိုက်တယ်လို့ပြောမနှက်ဖန်မနှက်ကျွန်တော်တို့အိယာထမိုးလင်းလာနဲ့မင်္ဂလာရှိသွားမယ်ဟာလေလုယာနမန်ထင်းကျွန်တော်တို့ရဲ့အမြင်နဲ့အားလုံးဒီမနှက်ရအမြင်နဲ့မတူတော့ဘူးအာမင်အနာယောဂဆိုတာလေဒါသူကသူတတ်သူခေါ်မလို့ဒါပဲအာမင်ဘယ်လိုလုပ်တာလဲအာမင်အဲ့ဒါဘုရားသခင်လုပ်တာဟာလေလုယာဟုတ်လားကျွန်တော်တို့ရဲ့ယုံကြည်မှုမှာဘုရားသခင်ဟုတ်လားအရှင်ငါတို့ကြီးအရှင်ဘုရင်ငါတို့ကြီးဘုရင်အာမင်နော်ဘုရားငါတို့ကြီးဘုရားအာမင်တန်ရှင်းတဲ့ဒီဘုရားသခင်အာမင်ဘုရားသခင်ကြီးရဲ့တားတော်ဒီယေရှုခရစ်တော်ဟုတ်လားယေရှုခရစ်တော်ရှိတယ်ဒီဟွာရှိတယ်ဟိုဘုရားသခင်ရှိသွားပြီပြီးတော့ကျွန်တော်တို့ကိုဒီကောင်းထဲကိုလာပြီးတော့ထည့်ပေးဖို့အသိဉာဏ်နေနှုတ်ကနေပြီးတော့နှုတ်ကပတ်တော်တွေကိုထွက်လာအောင်လုပ်ပေးဖို့ကတန်ရှင်းသောဝိညာဉ်တော်ရှိတယ်အာမင်ဒီတန်ရှင်းသောဝိညာဉ်တော်အလုတ်လုပ်ဖို့အတွက်ကလည်းကိုကဖွင့်ပေးမှရ right ကိုမဖွင့်မရင် तू က तू ကသူလာမှာတော့မဟုတ်ဘာဖြစ်လဲ तू ကဖရားဗျာ तू ကဖရားကိုအတင်းလာပြီးတော့ तू ဖန်ဆင်းတဲ့လူကိုတကားခောက်ပြီးတော့ဟဲ့ငါမင်းအိမ်တကားဖွင့်ရင်ငါဝင်မယ်လို့ तू မပြောဘူးလေ right तू လည်း तू ဘာနဲ့ तू တော့ရှိတာပေါ့အဲ့တော့ကိုကဖြူစင်တဲ့နှလုံးသားနဲ့ရင်ဖွင့်မှာသူ့ကိုဖိတ်ခေါ်ပါလာဖို့လာပြီးတော့ဟာပြောပြမယ်ဆိုပြမယ်အဲ့ဒါကိုကိုနားထောင်ဖို့ဖိတ်ခေါ်ပါအာမင်ဖိတ်ခေါ်ရင်လူသားတွေကပါဇက်ကကျွန်တော်တို့ရဲ့ပါဇက်ကအင်မတန်လိန်တဲ့ပါဇက်အပုတ်အဆက်စားတဲ့ပါဇက်မကောင်းတာတွေမျိုးချပြီးမူယူတောက်စားတဲ့ပါဇက် right အဲ့ဒီပါဇက်ကနေပြီးတော့အမင်္ဂလာမင်္ဂလာပြန်ပြောင်းသွားလိမ့်မယ် hallelujah နော်မရှိတဲ့မကောင်းတဲ့စိတ်တည်မရှိတဲ့ဒီပါဇက်ကြီးကစိတ်တည်ပါဇက်ကြီးဖြစ်သွားမှာရုပ်ကအာရုပ်ကလည်းလန်ထွက်သွားမယ်ကျက်တည်းကျက်တည်းမရှိတဲ့ရုပ်နော်ကျက်တည်းမရှိတဲ့ရုပ်အာတကယ်တကယ်တကယ်မင်္ဂလာနဲ့ကျက်တည်းနဲ့ပြည့်သွားကျက်တည်းမရှိတဲ့ရုပ် glory glory ရုပ်ပြောပါဘလူးမှယွန်ရှာပြီးတော့ဘလူးမှမခေါ်ချင်တဲ့ရုပ် amen amen အဲ့ဒါအဲ့ဒီကနေပြီးတော့ပြောင်းလဲသွားမယ် hallelujah ဘာလို့ဆိုတော့ကျွန်တော်ညီကိုမိတ်ဆွေအားလုံးကိုလည်းဟိုပါဖြစ်ချင်တာကဟိုကျွန်တော်စကားလေးသိမ့်နေတော့ပေါ့နော်ကျွန်တော်ညီကုန်းချုပ်ချင်တဲ့အတွက်ကျွန်တော်ပြောပြချင်တာကကျွန်တော်တို့ရဲ့ဒီယုံကြည်မှုဆိုတဲ့တည်ထားတဲ့နွေးထွေးတဲ့ဒီယုံကြည်မှုရင်းနှီးအိုးကြီးကိုပြန်မအေးသွားအောင်လို့အောက်ကတစ္ဆာနဲ့တစ္ဆာရဲ့မိမိရဲ့ယုံကြည်မှုရဲ့မိမိရဲ့အားထုတ်မှုရဲ့အဲ့ဒါမီးလေးနဲ့အမြဲတမ်းနှွေးပေးနေပါအာမင်အဲ့လိုနှွေးပေးနေမှာကျွန်တော်တို့ရဲ့ယုံကြည်မှုကနွေးထွေးနေမယ်အမြဲတမ်းစူနေမယ်ဘာလို့စူလာလဲအဲ့ဒီစူပွက်ပွက်စူတယ်ဆိုတာကပြဿနာရှာဖို့ပွက်ပွက်စူတာမဟုတ်ဘူးဖရာသခင်ရဲ့ဒီကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့ဖရာသခင်ရဲ့ဒီကရုဏာတော်တွေဟုတ်လားအားလုံးအရာရာအားလုံးကျေးဇူးတော်တွေအဲ့ဒါတွေကိုခံစားဖို့အတွက်ပုပ်ပတ်စုပြီးတော့စာလောင်နေတဲ့စာလောင်မှုမျိုးနဲ့ကျွန်တော်တို့ဤကိုယ်တွေအရောက်စီအရောက်စီတိုင်းမှာဘုရားသခင်ကောင်းကြီးတွေအကုန်လုံးရကြပါစေလို့နော်ကျွန်တော်ဒီကနေပြီးတော့ဆုတောင်းပေးပါတယ်ကောင်းမြတ်သောဘုရားကိုလည်းဟုတ်လားချီးမွမ်းပါတယ်ဒီနေရာနေ့ဒီလိုမျိုးကျွန်တော်ပြောခွင့်ပေးတဲ့အတွက်အရောက်စီတိုင်းဘုရားသခင်ကောင်းကြီးပေးပါစေ။အာမင်အာမင်ဟာလေလုယာ။အာမင် Yes Hallelujah ။ဘုရားရှင်သာကြီးကောင်းကြီးပေးပါစေ။နော်အမျိုးလေးအခုကျွန်တော်ဘာပြောချင်လဲဆိုဒီနေ့ကျွန်တော်တို့ Miracle Maker လို့ကျွန်တော်နာမည်မတက်ပါဘူး။ဒါပေမဲ့ဘုရားသခင်ကတကယ် Miracle အကြီးကြီးလုပ်တယ်။ထာဝရသေခြင်းသွားမယ်။နော်ဘာမှလို့ပြန်ရရင်ချင်းချင်းပြောမယ်။ဆိုတော့ကျွန်တော် Goli တွေဆိုပြောလို့ရညီကို။ထာဝရသေခြင်းကိုသွားမယ်အပယ်လာမယ်မသာ။အဲဒီလိုပြောမယ်ရင်ချင်းလေး။မသာကဒီနေ့ထာဝရကောင်းတဲ့ထာဝရအသက်ကိုရပါပြီဖြစ်တယ်။ hallelujah အဲ့ဒါကြီးသောနမိတ်လက္ခဏာဖြစ်တယ်။အာမင်။ဘာလို့ဆိုလောကမှာလူတွေအနာရောဂါတွေရှိတယ်၊ healing ဖြစ်တယ်နော်။အနာရောဂါငြိမ်းတယ်၊ပြီးအနာရောဂါနဲ့ပြန်သေကြတာ။ဟုတ်တယ်နော်။ဒါပေမဲ့ထာဝရအပယ်သွားမဲ့ငရဲသွားမဲ့သူကဒီနေ့ထာဝရကောင်းကင်ကိုဒီနေ့ဝင်စားခြင်းခွင့်နဲ့အာအိုးပွေရဘုရားသခင်ရွေးကောက်ခြင်းကိုခံရတဲ့အတွက်ဒါကြီးသောနမိတ်လက္ခဏာဖြစ်တယ်။ hallelujah ရောက်စီတိုင်းကိုဖြတ်ရှင်ကောင်းပြပါစေ။ကျေးဇူးတော်ချီးမွမ်းတယ်။ဆိုတော့ဒီညီကိုအားဖြင့်လည်းဘုရားသခင်ဆောက်ပါပြောလဲဆိုဒီမှာကျွန်တော်အခုသတိပေးခြင်းတယ်။တကဘာလုံးမှာရှိတဲ့ဒါလေးကိုလည်းဒီတက်တဲ့ခံခြင်းလေးကိုလည်း
你哥们啊，刚去皮包，先拿来根线的路费，阿不啰嗦，叫对嘴进来，把我对嘴进来说，不要怕到你啊，跑到八大街你可以跑到目标呢，就那毛豆嘛，龙王我们看，啊业绩的跑到八大街可以跑那毛布，啊面上那皮啊，那那的高新皮啊，盖顶新皮啊，都是最高的，后面咯都是最高的，把老婆嘞，最高的说下面那标的，啊东边我这皮的，后面咯的你。你嘛，你嘛，前面看下，你个杨杰都，你个王龙明叫表姐呢。这种新年呢，你嘛，前两年呢，二年呢，老弟呢，培养个老老的啦，八老婆嘞，都要南安路接边去的，南安路接边去的，咱们南安路没接边不？看下你调呢调，哎嘛，第三窝那些乌纱鼻丝、奥面目，定位前路会来比较大的那么，大的那么多不好，大的那路表的看嘛，问你们多不好？哎，那叫培养八老嘞。一路没有叫开了，叫被他弄过来了。没弄俺，我们起码没搞过人。俺叫开了，俺起码搞个干。他叫开的呗，这个 stone 呢，别的路呢，哪个这路哪个，俺这路呢突出呗。这里讲哪个，这路呢这个 stone 呢呗，叫开的。俺他们今天叫开的，别个起码呢，不要多，但是没多的，别的我越搞你。要没事的呢，等得到变色嘛，知道吗？喏。Ready people 下面人表的，耶稣基督表的，得什么？啊，得大国的呢？龙啊，他们呢？哎，们呢？你讲咩？他咯，等他咯，来咯，等先要哪位？后面咯，哪里有家表进来？我说你妈偏子跟谁搞的？下头那国道的文雅的、奥兰啊、雕起来都哪条嘞？谁来提的？好了咯，感冒人家也一家的，其他培养文人咯，啊，老老的，啊，古他妈培养个就搞表那边，然后嘛，古那像稍微的心里哪条嘞？人家也一家的。培养啊，你罗手段呢，都的，这个马脚把说，那龙哪里有？不要讲古酸萝卜了，表面就白的，八萝卜嘞，都也难干到街边不多撇的。啊，古你妈难干嘛？最多也难干拉地头呢，你包那下叫大饼，如果炒干你没得糊，表面啦，如果俺是俺当心 ，OK， 没得糊，没得罗培养八萝嘞，哎，没那么老糊啦，没那么老，老卖都的培养就高点。啊，古表面白的，最多都过来面对下嘞。我那到底看那包包了，包包了，哦，没那样吧？你那嘞，那那才表皮，这个耶稣皮下过来，那皮是啥表了 ？OK， 那里那那表皮，皮嘛啥表？啊，就那么，皮个嘞，就那十点半了，皮个那套那十，那套那十那不？十点了嘛，十点半了嘛，就那阿里火车路的，就那阿里 delivery 路的，饭馆呢，感冒呢，是带着困难的困难路，必须来补，必须来补咯。哎嘛，就那脑袋。平时都苦没压根，就喏，哎，这是在嘛，就喏，哎，比如讲，俺老太嘛，就饭家子咯，好意思，就喏，哎嘛，哎，比如讲，你来吃，阿里嘛，的森林路，路，就是毛那空那空些地嘛，森林些的，就喏，哎，比如呢，哎嘛，路里路哦，路路没有铺呢，没有，就喏，天那铺呢，就铺啊，就喏，拉比如不好拉铺的，他咯，他的，讲你的他的，是咯，就喏，烂话的，包括说，龙江那么屋里那是在嘛，哎，你还说，哎，就喏，烂话比如，就喏，毛起来的吃嘛。啊，像找了有，阿嘞不露的屁股慢慢的有，像油生个也比较差，比较老力气比较，老力气比较哈，先别啊，别不露露，把那露着嘞，把给啥洗嘞？哦，先别啊嘛，就那，哈可以先别啊，哎，露不来的，哈可以先别啊，把那露着嘞，我喏，是吧？多安的比较，露表面那边，啊，但哈找了有，哪的嘛不露表面嘞？啊，人哪方都搞不着，但伊啊，就那个不露表面，找到有看哪的，但没有呢，就那表面嘞，发表嘞是吧？没人不买那边的。好了，没人变慢的，比如说，好的，就那变慢的的，老给啥叫讲，就那哎，这下八成那给啥的讲，讲变慢的，变慢的的，赔了。说都啊，老的吧，老不好的，压的没人干的，意思是啥表没不？说了啊，好给不？表比如按的多的比如，别的二手烟呢，没谁顾刚刚查的，老干一嘛，阿拉么内查钱说的要，都就那表表的，表表比如对吧？二手烟就那变没了，二手就那啊。先不要说八大我表们了八大们了吧五的好了都表了都八大们了都表完了那我们第一压力啊就那第一好了哎嘛就那第一哎第一压力是吧啊呢阿龙先表完没人说表面表面那边了就那边 A 表都别搞 A 表比较了变路了就从他下来下了路还没修说阿里老板嘛就那地嘛偏了的他个哦，到你那了，就那到你楼门，咱们那一家猫咪说，这先拿上木啊，拿上你楼门，左边门，包都别啥不着，那么的就那狗嘛，啥表来啦，就那拿的嘛，阿里的奖赏哦，就那肉嘛，就嘛，留的拍片来的哈，
အဲ့ဒီဟာကိုကျွန်တော်နားထောင်ရင်းလေးပေါ့အဲ့လိုနားထောင်ရင်းနားထောင်ရင်းနားထောင်ရင်းလည်းဘာဖြစ်လာလဲဆိုတော့ကျွန်တော်ကားထဲမှာသခင်မရှိတော့အဲ့ဒီချီးမွမ်းသခင်ရှိတယ်အဲ့ဒီဟိုဟာရှိတယ်ဟိုကျမ်းစာရှိတယ်အဲ့ဒီနှစ်ခုပဲကျန်တော့တယ်ပြောချင်တာတခြားချင်းနေနားမထောင်တော့မထောင်တော့မထောင်တော့ထောင်မှုလည်းစိတ်ကူးလည်းမရှိဘူးရှိတော့အထဲမှာပြောင်းနောက်ကျွန်တော်တောက်နေကြဒီအရက်ကကျွန်တော်နဲ့ဘာမှမဆိုင်သလိုပဲသူကသူသွားတယ်ဟိုတောက်ရှင်စိတ်လည်းမရှိဘူးဓာတ်ယူရှာနေတာလည်းမဟုတ်ဘူးကိုနဲ့ဘာမှမဆိုင်တော့တဲ့ပုံစံမျိုးအရင်တော့အရင်သိချစ်လာပါကြီးဆိုရယ်ကိုယ့်ရဲ့ကြီးသားကိုကမချစ်တော့ဘူးကမင်းတို့တော့ဆိုတဲ့ပုံစံမျိုးမှာအဲသူ့ကိုကြည့်လည်းမကြည့်ချင်တော့သိလည်းမသိချင်တော့ဘူးအဲ့လိုပုံစံမျိုးဖြစ်သွားတယ်အာမင်အဲ့တော့ဘာမှအကုန်လုံးပေါ့နော်ဟိုဟာဖြစ်သွားတယ်အာမင်အဲနောက်ထပ်တစ်ခုကျွန်တော်အရန်ကျေးဇူးတင်တာဘုရားကိုအရန်အင်မတန်အကြီးကြီးကျေးဇူးတင်တာတခုရှိတယ်ကျွန်တော်တို့အာဘာသာတော်တော်များများမှာဟလာအရက်ကိုပြတ်လို့ပဲဖြစ်ဖြစ်ဘိန်းပြတ်လို့ပဲဖြစ်ဖြစ်မကောင်းတာလုပ်တာကိုတခုခုဆွန့်လွတ်လိုက်ပြီးတော့ဒီဖျားရှိကိုပြန်လာပြီဆိုရင်လူအများလက်မခံကြဘူးအဲ့ဒါကိုလက်ခံတာကျွန်တော်အဖေအမေယေရှုခရစ်တော်ဘုရားကောင်းတဲ့လူရောဆိုးတဲ့လူရောနှလုံးသားတန်းတန်းနဲ့သာတော်လက်ခံတယ်ဗျာအမေ yes ဟာလေလုယာယေရှုတည်းနဲ့ဘုရားကြီးဖာကြီးကောင်းကြီးပြပါအာဩဘယ်ရနော်ယေရှုဘုရားကိုတိုင်နော်ကိုရောင်ထင်ပြပြီးတော့ညင်တွေ့ပြီးတော့မှနော်အဲ့မှာတည်းကသူ့ကိုဘုရားသခင်ကအတွင်းတော့ပြောင်းလဲခြင်းပေးလိုက်ဟုတ်ပြီနော်အဲ့ရဆာပြကုနာသူပြောရင်နော်နားထောင်တဲ့သချင်းတွေဟာလာဖတ်တဲ့စာတွေတောက်စားခြင်းတွေအခုဘာမှမရှိတော့နော်အခုဘာမှမရှိတော့ဟုတ်သူဘုရားကလာပြတ်သွားနော်အဲ့လိုပြတ်သွားကျွန်တော်ကောင်းမှပြောလာတယ်ကျွန်တော်အများကြီးအရက်တွေဟိုဆက်လက်တွေမကောင်းတာအကျိုးစားကြီးဖြတ်ဘူးလေခဏပဲကန်တယ်မရဘူးနော်မရဘူးဒါအခုကကျွန်တော်အဲ့တော့ကျွန်တော်တို့ကဘောအကျိုးစားဖြတ်တာအခုကျကျွန်တော်တို့ကို तू ကဖြတ်သွားတာ तू ကလစ်သွားတာအဲ့တော့ तू ကလစ်သွားတော့ကျွန်တော်ဘာမှ trade to သိပ်ပြီးတော့ဟိုဟာလုံးဆရာမလုပ်တော့ဘူးနော်အော်တိုတော့သူပြသွားတာโอเคအဲ့တော့ကျွန်တော်ပြောချင်တာဒါကြောင့်ချစ်တော်နဲ့ရောက်စီတယ်ကျွန်တော်ဒီနေ့မပြောချင်လဲဆိုဒီမှာရှိတဲ့အမျိုးများเนาะဒီအချိန်မှာဖယားဆိုတာရှိပါလေရှာပါဖယားဆိုတာအရာအားလုံးကိုတတ်နိုင်သောဘုရားကယ်တင်သောဘုရားဖြစ်တယ်တင့်ကိုကယ်တင်တဲ့ကယ်တင်ရှင်ရှိပြီးသားဖြစ်တယ်เนาะဖယားဆိုတာကယ်တင်ရမယ်ကျွန်တော်ရဲ့လက်ခံတဲ့ဖယားဆိုတာကယ်ရမယ်ကိုယ်ကကိုယ်လှုပ်ခိုင်းတာတော့အဲ့ဒါဖယားမဟုတ်ဟုတ်ပြီเนาะကျွန်တော်အဲ့လိုတန်ကြာကျွန်တော်ရဲ့ personal တစ်ခုပေါ့เนาะကျွန်တော်ဘယ်သူမှမစော်ကားဘူးဒါလူမှသူ့ရဲ့ account ဆိုတာရှိရမှာเนาะဆိုဒီနေ့ဆိုပြောမိစေတင်းနဲ့စဉ်းစားကြည့်ဖယားဆိုရင်ကယ်ရမယ်ဟောကျွန်တော်ကလူကမပြည့်စုံပြောဘယ်ဘာသာဝင်မဲ့ပြည့်ပြည့်ခုခင်ဗျားမပြည့်စုံတဲ့လူရှိလား No ဘယ်သူမှ perfect ဆိုတာမရှိဘူးဟုတ်တယ်မလားအဲ့တော့မပြည့်စုံတဲ့လူသားကဘလို့မှအသက်ရှင်လို့မရဘူးလောကဒါဆိုရင်ပြည့်စုံခြင်းဖြစ်အောင်ကုညီမဆပေးမဲ့ပုံကိုယ်ဆိုတာလို့တယ်လို့တယ်နော်အခုကျွန်တော်တို့ဒီမြေကိုလာတယ်ကျွန်တော်နေတာကယ်လီဖိုးနီးယားမှာနေလော့စ်အင်ဂျယ်လော့စ်အင်ဂျယ်လေးမှာနေသူနေတာIndiana ပြည်နယ်ဖောင်ဝင်းမြို့မှာနေအခုကျွန်တော်လာဆောင်တာကနော့ကိုလိုင်းနာမှာလာတာကျွန်တော်ဘာနဲ့လာလဲကျွန်တော်မသိဘူးဗျလာဖို့လမ်းကိုကျွန်တော်ကားမောင်းလာတာကျွန်တော်လဲကယ်လီဖိုးနီးယားနေကားမောင်းလာမိုင်း1000ကျော်မောင်းလာမိုင်း3000လေးပါကျွန်တော်မောင်းလာအဲ့တော့ကျွန်တော်တို့ကိုဘာဖြစ်လဲဒီကိုရောက်အောင်လမ်းပြပေးတဲ့ GPS ရှိတယ်ဗျအဲ့ GPS ရှိတဲ့ဒီလိတ်ကိုဒါဂျော်ဒန်လေးလို့ခေါ်တယ်ဒီဂျော်ဒန်လေးကြီးရောက်အောင်ဖျားခင်ပို့ဆောင်ဟုတ်ပါ sorry ဒီ GPS ကပို့ဆောင်ဒါမှကျွန်တော်ရောက်တာဒီတိုင်းပဲမရှိကျွန်တော်တက်တာမှာဘယ်သူမှမပြည့်စုံတယ်ကျွန်တော်တို့ကိုကဲတင်လမ်းပြပေးမယ်လို့လို့တယ်เนาะဒါကတော့ကျွန်တော်ဟို GPS ကဥပမာပေးပြောတာအဲကြောင့်မလို့မိစေတင်းကိုလမ်းပြပေးမယ်သူရှိပြီလားပြီးတော့တင်းကိုကဲတင်ပေးတယ်ကဲတင်ရှင်ရှိပြီလားဖြစ်တယ်စာတန်ကတင်းကိုလိန်ထားတာကြောင့်မဟုတ်သူရှိတဲ့နေရာမှာဒီသက်သက်ကိုင်းလေးကြားတဲ့ကမှာတင်းနဲ့အတူမှာညှိကိုနေเนาะသူတို့လည်းမယိုးဘူးလားငယ်ငယ်တည်းကတခြားဘာသာဗုဒ္ဓဘာသာကိုးကွယ်လာတယ်เนาะနောက်အမေရိကန်နိုင်ငံမှာနေတာအယူမဟုတ်ဘူးခင်ဗျာသူများပေးကမ်းပြီးတော့မှဟိုဟိုဓမင်းစာလို့ယူတာမဟုတ်ဘူးโอเคပတ်စံရလို့ယုံတာမဟုတ်ဘူးเนาะဘာမှမမဟုတ်ဘူးဖယားကိုကသူ့အထဲမှာလာပြီးဟိုเนาะဒီနေ့ဖယားစစ်ဖယားမအောင်သူတွေ့သွားတာเนาะအတူချုပ်ပြောတယ်ဒါကြောင့်မလို့စေတော်မျိုးရောက်စီတိုင်းကျွန်တော်ကပြောချင်လဲဆိုဘာသာတွေကိုကျွန်တော်ကစိတ်ဝင်စားခရစ်ယာန်ဘာသာလည်းစိတ်ဝင်စားเนาะဘယ်ဘာသာမှကျွန်တော်စိတ်ဝင်စားကျွန်တော်စိတ်ဝင်စားတာဖယားကိုစိတ်ဝင်စားတယ်အဲကျွန်တော်အများကြီးပြောတယ်ဘာသာတရားကိုကိုးကွယ်မယ်ဆိုရင်ဘာသာကိုကိုးကွယ်ခြင်းနဲ့ဆိုရင်ဘာသာတရားနဲ့သွားခြင်းနဲ့ဆိုဗုဒ္ဓဘာသာနဲ့သွားဗုဒ္ဓကတရားရန်ကောင်းတယ်နော်တရားနဲ့ကောင်းဆိုဗုဒ္ဓောက်ကွာဒါပေမဲ့ဖယားဆိုရင်တော့ယေရှုခရစ်တော်ပြရှိတာခဲ့ပါဟာလေလုယာယေရှုခရစ်တော်ပြပါတော့လေငါမတပါချာတော်ဖယားမရှိဘူးကယ်တင်ရှင်ဟာမိတ်ဆွေတင့်ကိုကယ်တင်တဲ့ရှင်ဟာယေရှုဖြစ်တယ်အခုတစ်တိုင်ပေါ်မှာသေခြင်းဆိုးနဲ့ပတ်ပတ်ဆက်သေတာအသင်းအတွက်လာသေခတာအဲ့တော့ကျွန်တော်တို့အလင်ခံတော့ကျွန်တော်မပြီးတာအဲ့တော့ခုနကသူပြောလို့ခရစ်ယာန်ဖယားနော်ယေရှုခရစ်တော်ပြခရစ်ယာန်ဖယားမလို့မိတ်ဆွေတင့်ရဲ့ဖယားဖြစ်တယ်တင့်ကခုဝန်ခံလိုက်ပါအဲ့ဒီဝန်ခံတာနဲ့ဟိုတင်ကောင်းကြီးကစားပါမယုံစမ်းကြည့်လိုက်ကျွန်တော်ပြောတာ
ကျွန်တော်လက်တွေ့ဒီမှာဒီမှာလက်တွေ့ဒီမှာတီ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 အာအာအပလာတွေမဟုတ်ဘူးနော်ကျွန်တော်လည်းအခုတက်တင်နေသွားနေတာဒါကြောင့်မို့ကျွန်တော်ပြောချင်တာကတင်ဒီနေ့ယေရှုဘုရားကျွန်တော်ဘုရားလားဟုတ်ပြီကျွန်တော်ဒီနေ့ယေရှုဘုရားကျွန်တော်ဘုရားကျွန်တော်ခံယူမလို့တင်ခံယူကြည့်တင်တဲ့မှာအဟောဘုရားအခုအဲ့ဘုရားအသက်ရှင်နေဝိညာဉ်တော်ကတင်တဲ့မှာလုံးလုံးပါဖြစ်တယ်တင်ယုံကြည်လိုက်ယုံကြည်ယုံကြည်တဲ့အဖြစ်တယ်ပြောပြီးသားဒါကြောင့်မို့မိတ်ဆွေချစ်တော်များရောက်စီတိုင်းကျောင်းဒီချိန်ဒီချိန်မှာကျောင်းဒီတိုင်းနေရမယ့်ချိန်မို့မနေ့ပြန်နေမှာပါပြည့်မယ်ဘူးမှမသိဘူးเนาะအခုကဘာကြီးကစုပ်ပြတ်တက်ပြီးတော့အကုန်လုံးဟောဖြစ်နေဘုရားကဒီနေ့မိတ်ဆွေကိုအခုအချိန်ပေးနေတယ်เนาะဒီအောင်ကိုကိုရွေးချယ်ပါကျောင်းရှိတဲ့နေရာမှာအသက်ရှင်တဲ့ဘုရားယေရှုဘုရားတကယ်အသက်ရှင်တာခေါ်လိုက်ပါမိတ်ဆွေအဲ့ယေရှုကိုခေါ်ပါနာဇရက်မြို့သားယေရှုခရစ်တော်ဘုရားအတိအကျခေါ်ကျွန်တော်သင်ပေးမယ်နာဇရက်မြို့သားယေရှုခရစ်တော်ဘုရားခမည်းတော်ဘုရားစစ်လာဘုရားစင်ကျွန်တော်ကိုအခုချက်ချင်းတစ်ခုခုခမည်းတော်တောင်းလိုက်โอเคတက်တည်တောင်းလိုက်အဲ့နာဇရက်မြို့သားယေရှုခရစ်တော်ဘုရားတင့်ကိုအောပယ်သက်တည်ထူမှာဖြစ်တယ်။နောက်ဒါလေးကိုကျွန်တော်ပြောချင်တယ်။နောက်ဒီမှာရှိတဲ့မျိုးများဂျုံကြည့်ပြီးသားသူတွေဘာသာရေးလေးထဲမှာအိုးလူမျိုးရေးလေးထဲမှာတိုင်းလိုက်တော့တော်ပါတော့။နောက်ဒီနေ့မိတ်ဆွေတင်မလို့ရင်တင့်ကိုပြီးမှတင် jealous မှာဖြစ်နေ။ဒီခါလေးကျွန်တော်ချုပ်ပြောမယ်နော်။ဒီမှာတရားဟောဆရာလေးကျွန်တော်ဒီခါလေးပြောချင်တယ်။နော်အတင်းတော်မှာရှိတဲ့ပါစတာတွေကျွန်တော်ဒီခါလေးပြောချင်တယ်။ပြီးတော့မှသူများကို jealous တိုင်းမှာဖြစ်နေ။ဖယားနိုင်ငံတော်ခြေပြောင်းမို့တင်တို့လုံရင်လုံမလုံရင်ဖယားတကယ်အဲ့လိုမျိုးလုံမဲ့ကောင်တွေအခုရွေးကောက်ပြီ။အဲ့ရွေးကောက်ပြီးလို့တော့မှဟိုကမားနေတယ်ဒီကလွဲနေလိုက်ပြီးတော့ jealous မှာဖြစ်နေ။ဟုတ်ပြီနော်ဒီကြောင့်ဒီနေ့နောင်တရပါကျွန်တော်ပြောချင်တယ်နောင်တရပါနိုင်ငံတော်တီတော့မယ်။ဒါကြောင့်အခုတီကုန်ပြီဒီမှာနိုင်ငံတော်တီတယ်။အခုမနေ့ကလာပြီးဗတ်ဒစ်ဆန်လာခံတယ်။အဲ့ဘာလို့တာလဲ။ तू ပြောတယ် तू ပြောတဲ့စကားဆရာသင်မေးတာမဟုတ်ဘူး။ကျွန်တော်ဘုရားကိုအရင်ကျေးဇူးတင်တယ်။ဆရာနဲ့ဗတ်ဒစ်ဆန်ခံရလို့ကျွန်တော်အရင်ကျေးဇူးတင်တယ်။ဘာဖြစ်လို့လဲလို့ဟုတ်ဦးတယ်တခြားဆရာကြီးနဲ့ကျွန်တော်ခံရင်ကျွန်တော်ဘာသာရေးနဲ့ရောက်သွားမှာအသင်းတော်နဲ့ရောက်သွားမှာဆရာနဲ့ခံလဲတော့ကျွန်တော်တကယ်ဖယားလက်ထဲရောက်သွားတယ်ဟာလေလုယာဒါပဲမိတ်ဆွေဒီနေ့ဖယားလူချင်တာဘာသာဝင်မဟုတ်ဘူးဖယားဝင်ချင်တာကျွန်တော်ပေးတဲ့ဗတ္တိဇံဖယားဝင်တဲ့ဗတ္တိဇံဘာသာဝင်တဲ့ဗတ္တိဇံမဟုတ်โอเคနော်မရှင်းတဲ့လူရှင်းအောင်လို့ကျွန်တော်ပြောပြတာဟိုလိုဖြစ်တယ်ဒီလိုဖြစ်တယ်ပြော No မိတ်ဆွေတင့်တယ်မှာဖယားဝင်မလို့တယ်ဘယ်ခိုင်းကနာဝင်ဘယ်မမ်ဘာဝင်ဘာဝင်ညာဝင်မဟုတ်ဘူးအခုလူတော်များဗတ္တိဇံခန္ဓာကအသင်းတော်မမ်ဘာဝင်တာโอเค16နှစ်ပြည့်လို့ဟို18နှစ်ပြည့်လို့ခံတာဘာမှလည်းမသိဘူးယုံလားဆိုပါဇက်ကယုံတာတကယ်ယုံလားမယုံဘူးမယုံပါဘူးကျွန်တော်ခရစ်ယာန်လားမယုံပါဘူးမယုံပါဘူးမယုံပါဘူးအလကားရှောက်ပြောတာအခုယေရှုကိုယုံတဲ့ကောင်တွေတတ်မယ်လို့တတ်စီကအကုန်ထွက်ပြေးမှာကျွန်တော်သိတယ်အကုန်သိတယ်ကျွန်တော်ပြောအကုန်သိအကုန်ထွက်ပြေးမှာလာမအားနဲ့ကျွန်တော်သိပြီဆိုတော့တရားဟောဆရာပို့ဆိုဘာမှမရှိဘူးလက်မှတ်ပဲရှိတာအဲထဲမှာဘာမှမရှိဘူးပြောရင်တတ်ခဲ့တယ်ဖြစ်မယ်โอเคအဲ့လိုကျွန်တော်ပြောမယ်ကျွန်တော်သတိပေးခြင်းတယ်ဒီနေ့ဖယားကအလကားမဟုတ်ဒီလူတွေကိုရွေးတော့တယ်ဆိုမင်းစင်းလို့ဖယားစကားပြောနေဘာပြောလဲဟေရှာ60တင်မှာတင်ချလောလင်းလောသင်ရဲ့အလင်းရောက်လာပြီတင်မလင်းဘူးလားလင်းမဲ့လူတွေကိုဘုရားရွေးကောက်ပြီပြီးတော့မှသူမျိုးကိုလိုက်ပြီးတော့ဒုက္ခမပေးနဲ့သူမျိုးကိုလိုက်ပြီး jealous မဖြစ်နဲ့ okay အဲ့တော့တင်ရှင်းနေမှာနောင်တရပါတရားဟောဆရာလည်းနောင်တရပါသင်တို့တက်တာမှာ deliverance လို့ပါတယ်အလုံးစုံလွတ်မြောက်ခြင်းလို့တယ်တင်ရဲ့အခုအဲ့ဒီလက်မှတ်ကိုတင်ဘလုံနီးနဲ့ယူထားလဲတရားတင်သိတယ်တင်အမှန်ကန်ယူထားလားလိမ်ပြီးယူထားလားတင်ကိုအတင်းတော်ရောက်တာတင်းတော်ထောင်တာအမှန်ကထောင်တာလားဖယားထောင်ခဲထောင်တာတယောက်တင်ထောင်တာလားမလိန်နဲ့တယောက်တင်သိတယ်ကိုကကိုထောင်ထားတယ်မခန့်ကြီးစင်းနဲ့ထောင်ထားဆိုနောင်တရပါကျွန်တော်ချစ်တဲ့မိသားပြောတာဘာလို့လဲတင်းကိုဘုရားခင်ဒီထဲမှာကြီးမားစွာအသုံးပြုခြင်းလဲဒီအတင်းတော်လောက်လေးမဟုတ်ဘူးဟိုလန်ဒိတ်ကဟိုယူ90 200 300ပါစတာလေးမဟုတ်ဘူးညီကြီးဆုံးတိုင်အောင်ငါကြီးတက်တယ်ဖြစ်စေမယ်ယေရှုကဘယ်လောက်ဒီပြောလဲငါကိုယုံကြည်သောသူသည်ငါပြုသောမှုကိုပြုမယ်ဟိုထဲမှာသာ၍ကြီးသောမှုလည်းပြုမယ်hallelujah မိတ်ဆွေအဲ့ level ဒီတင်းကိုအသုံးပြုချင်တာပြ။ဒါကြောင့်မလို့ဒီနေ့ဒီညီကိုတက်တက်ခန်းချင်းနေအပြင်ကျွန်ဒီနေရာကနေနောက်ဆုံးပိတ်ဒါလေးပြောချင်တယ်။ချစ်တော်မြတ်ရောက်စီတိုင်းကျွန်တော်တက်တာမှာအချိန်မရှိတော့ဘူး။နောက်တရပါနိုင်ငံတော်တဲကိုနိုင်ငံတော်ရှာပါ။နိုင်ငံတော်တဲကိုတိုးဝင်ပါ။ဝိညာဉ်ရာတွေခံယူပါ။သူကသူကတခါတည်းသူဖျားကောင်းကြီးခံစား။တခါတည်း3 in 1ကျွန်တော်လောကစကားမှာ3 in 1တခါရောက်ပါတယ်။ဟုတ်ပြီနော်။ဆရာထုံးနဲ့ဗတ္တိဇာလာခံတာသူ့ဘဝမှာသူကဒါကိုကြိုတင်ပြီးတော့ဖျား instruction ပေးပြီးသားသူနာမှာရှိတယ်ဖော်ဝင်းမှာဆရာတွေသူ့ကိုလာပြီးတော့အမျိုးမျိုးဘုရားကျောင်းနေရာလာခေါ်တယ်သူမသွားဘူးဆရာထွန်းထွန်းနဲ့ပဲသွားခတ်မယ်အဲသူ့သူဖြစ်သူတော်ကျွန်တော်သူနဲ့မသိဘူးမနေ့ကမှဆက်တွေ့တာမင်းမနေ့ကမှလူချင်းတွေ့တာကျွန်တော်မသိဘူးသူ့ဒါပေမဲ့သူက online ကနေကျွန်တော်တို့ရဲ့နှုတ်ခွက်တော်ဝင်ရတာလေနားထောင်နေဆရာမလက်လက်နော်ဆရာမလက်လက်ဝင်ရတယ်မှာသူ့တက်တာမှာအရန်ကောင်းကြီးဖြစ်တယ်အဲ့ရနေပြီးတော့သူ့တက်တာဒီအဲ့ဒါနေပြီးတော့ဘုရားကကိုယ့်ကိုစကားပြောတဲ့ခါမှာအခုလာရောက်ခိုင်းတယ်အခုတခါတည်းဘုရားတိကသူ့ကိုသူ့တက်တာကိုအာဩဆရာကောင်းလောက်ဘုရားကကြီးမားစွာအသုံးပြုမှာဖြစ်တယ်ဒီအောင်ချစ်တော်မြတ်ရောက်စီတိုင်းကျောင်းတက်တာကိုချိတဲ့အချိန်လေးမှာကျွန်တော်နှိမ့်ချရအောင်ဝိညာဉ်ရအောင်ခံယူပါမိတ်ဆွေခံယူပါလင်းမင်းမလုံးနဲ့လင်းမင်းမလုံးနဲ့ဟာတော်ပြီဒီကောင်တွေလုံနေရလွဲနေတယ်မှာမလုံးနဲ့မပြောနဲ့ကျွန်တော်ပြောပြမယ်
ဖယားဆိုခမည်းမသိကျွန်တော်လည်းမသိဖယားဖယားနော်ခမည်းသိတဲ့စာအုပ်လောက်မဟုတ်ဖယားကြီးကဘာကိုဖန်ဆင်းတဲ့ဖယားခမည်းကလည်းဒီစက်ကြောင်တိုင်းကိုဖန်ဆင်းတဲ့ဖယားခမည်းဘာသိလို့လဲကျွန်တော်ဘာသိလို့လဲဘာမှမသိဘူးโอเคမှားတာတွေမှန်တာတွေမလုပ်နဲ့နှိမ့်ချခံယူဒီတဲ့မကဖယားပြင်တင်းကိုအသုံးပြုမယ်အာမင်အာမင်အာမင်ရောက်စီတိုင်းကိုဖယားပြင်ကောင်းကြီးပေးပါစေဘောဘလက်ရှင်ဖယားပြင်ကောင်းကြီးပါအပြောကျင်တယ်လေနောက်ဆုံးပိတ်ဟောအားလုံးပဲကျွန်တော်မတွေ့မဆုံရတဲ့လူတွေကိုဖခင်တွေ့ဆုံခွင့်ပေးတယ်ဟုတ်လားနောက်တစ်ခါကဖခင်ရဲ့ဘုန်းတော်ကိုဆိုတာဘယ်လိုမျိုးလဲဆိုတာကိုလူတွေမြင်အောင်ပြခွင့်ပြောဆိုခွင့်ရတဲ့အတွက်ဖခင်သခင်တာရဲ့ကောင်းချီးပေးပါစေအားလုံးလည်းအာမင်နော်အကုန်လုံးချစ်တော်မြတ်တာနဲ့အားလုံးကိုခင်ပါတယ်လို့အာမင်ကျေးဇူးတင်ပါတယ်အမျိုးများရောက်စီတော့ဖခင်ကောင်းပေးပါစေသင်ချလို့လင်းလို့တင်အလင်းရောက်လာပြီအာမင်တင်ထားလို့လင်းလို့တင်အလင်းရောက်လာပြီရောက်ရှောင်ဖျားရှင်ကောင်းကြပါစေဟာလေလုယာအာမင်ခဏလေးနော်ကျွန်တော်ဟွာလေးကိုပြတ်ပေးမယ်ပြီးရင်ကျွန်တော်ဆုံးသတ်မယ်ဒီမနေ့ကပဲဒါခုနကကိုပြဖြိုးအောင်ဒီမှာလာပြီးတော့ပါတီဇန်ခန်းတဲ့နေရာလေးဖြစ်တယ်ဟောဟိုးကနေပြီးတော့လာပြီးတော့ခတ်ယူတာဒါကဂျော်ဒန်လေးလို့ခေါ်တယ်ဂျော်ဒန်ရီဗာတော့မဟုတ်ယေရှုခံတဲ့ပါတီဇန်ခန်းတဲ့နေရာဂျော်ဒန်ရီဗာJordan River ဆိုတာ River ဆိုတာတော့ချောင်းပေါ့မြင့်မြင့်ချောင်းပေါ့နော်ဒါကတော့ Jordan နာမည်တော့တူတယ်ဒါပေမဲ့ Jordan Lake ဒါကအာ Jordan ရဲ့အာ Jordan ကံပေါ့နော်ရေကံပေါ့ရေကံနော်ဒါကပုံမှန်ရှိတယ်ဆိုတော့ North Carolina ပြည်နယ်ချက်ပဲဟေးချက်ပဲဟေးမှာရှိပါတယ်ဒီမှာမင်းကကျွန်တော်တို့အကြီးကျယ်ဒီမှာလူ10ယောက်နော်ကလေးတွေအစလာပြီးတော့ဝိညာဉ်နဲ့ပတ်သက်တဲ့အရာကိုခံယူကြတဲ့အခါမှာခံယူတဲ့ကလေးတွေမိသားစုတွေအများကြီးကောင်းကြီးဖြစ်တယ်နော်ကျွန်တော်တို့ဒီမှာကဒီနေရာမှာကျွန်တော်အများအားလာပြီးတော့ပါတီဇန်ပေးတဲ့နေရာဖြစ်တယ်။ဒါဂျော်ဒန်လေးဖြစ်တယ်။ကြီးနေရောရောက်စီတိုင်းရောက်စီတိုင်းကိုဖျားသခင်စကားပြောမယ်လို့ကျွန်တော်ယုံကြည်တယ်နော်။ရောက်စီတိုင်းလည်းကောင်းကြီးဖြစ်မယ်လို့ယုံကြည်တယ်။ရောက်စီတိုင်းကိုနော်ဖျားသခင်နော်အန်အောဘွေရနော်အသုံးပြုမယ်နော်။ဟာလေလုယာ။ဖျားသခင်အန်အောဘွေရအသုံးပြုမယ်နော်။ရောက်စီတိုင်းကိုရောက်စီတိုင်းကိုဖျားသခင်ကောင်းကြီးပေးပါစေ။ God bless you all. See you next time နော်။ကြံတွေ့မယ်။ God bless you.